จะเข้าก็รอ dimension นี่หัวเชื่อกันแต่นี้เร็วไปแบบนี้ว่าไหมอ่า dimension แต่ไม่ solution อันดูได้เนาะอันดูได้ยังเอามาดีมา dimension สว่างเลยสิเอ้ยอ่าเราตู้ก็เนี่ยไปดูสมมติดีมาแต่ลุยอะไร linear สว่างสิเอ้ย align สิเอ้ย angular สิเอ้ยสมมติดีมา outline สิเอ้ย radius diameter สว่างสิเอ้ยจักสว่างสิเอ้ย coordinate สว่างสิเอ้ยสมมติเชื่อกันอาพิสุทธิ์แต่ไม่สุ่ยดีกลางเรื่องเนี่ยแต่ไม่บ่เนาะอ่าสมมติดีลมยุติแต่พูดสูตรเช่น dimension time manager นี่วิโอ dimension time พันธีท่าเมดีอันดาถ้าสูตรเช่น dimension time manager พอลาวีเราก็โลเจเนี่ย dimension time พันธีเมพันธีด้วยยาตัวบิสุนสัตการันเป็นเม close เราดีมาสูตรเช่นจะมากะดีไซเกอร์ลิ้นนั่งลงจากแต่เช่นเนี่ยแต่เช่นเราคุยอักขุไซเกอร์ลิ้นมาสูตรเช่นสันนารายลิ้นปีท่าเลยเราลีเนียร์เลยโอชูเมย์พิโลเช่นดีสันนารายเนี่ย point บนนะที่ point อันนี้พี่ดอที่ point ของท่าเมย์ถ้าสูตรเช่นจะมา dimension จะไรเมย์အဲ့တော့ဒီไซเคิลเนี่ยဒီไซเคิลชาร์จโซลูชั่นเนี่ยအဲ့ဒီအတိုင်းမှာပဲဒါမှဒီ linear လေးကိုယူမယ်မယူခင်မှာခုနကအသုံးပြုထားတဲ့ command လေးကိုထပ်ပြီးသုံးနေလို့ဆိုတော့အဲ့ဒါ another တစ်ချက်ထပ်ခေါက်လိုက်မယ်ဒါဆိုရင် command ကထပ်ပြီးတော့ဝင်လာပြီအဲ့ဒါဆိုရင်တစ်ချက်ဒီမှာဒီနားလေးကိုထောက်မယ်เนาะဒီအပေါ်သွားမထောက်ဘူးနဲ့ဒီနားလေးကိုထောက်မယ်လို့ရှိရင် dimension တက်မယ်အဲ့လိုမျိုးတက်မယ်အဲ့ဒါမှဒီလိုမျိုးတက်မှသာလျင်သူ့ရဲ့ဒီ center line ကိုဒီရဲ့သူ့ရဲ့ extension line ညာမဖုံးသွားတာပေါ့เนาะအကယ်လို့ဆင်မတော့အဲ့လိုမတက်ဖဲနဲ့ဒီလိုမျိုးတက်လိုက်တယ်ဆိုပါတော့ဒီ center point to center point ဆိုပြီးဒီလိုတက်လိုက်မယ်ဆိုလို့ရှိရင်ဒီမှာသူ့ရဲ့ center line မှတ်တရားဖုံးသွားတယ်ဒါကြောင့်မို့လို့ဒီမှာကတက်စေချင်တာကသူ့ရဲ့ center line ဒီ point ကနေပြီးတော့ဒီ point ကိုယူပြီးလို့ရှိရင်ဒီလိုတက်စေချင်တာအဲ့တော့ဒီထိတ်နဲ့ဒီထိတ်နဲ့တက်မယ်ဆိုလို့ရှိရင်ခုနအတိုင်းမှာပဲဒီမှာနောက်ထပ် command သုံးချင်တော့အနာတစ်ချက်ထပ်ခေါက်လိုက်မယ်ဒီ point ရဲ့အဒီတစ်ခေါက်ဒီနားရေမယူတော့ဘူးဒီ point လေးကနေပြီးတော့ပဲယူလိုက်ပါမယ်เนาะဒီလိုတက်လိုက်မယ် linear တက်လိုက်မယ်အဲ့တော့နောက်တစ်ခါ linear ကိုတက်လို့ရတဲ့ပုံစံလေးရှိရယ် linear ကိုယူလိုက်မယ်ဆိုတော့ဒီငင်းလေးကိုသွားပြီးတော့မထောက်တော့ဘဲနဲ့အဲ့နောက်ထပ်တစ်ချက်ထပ်ခောက်လိုက်မယ်ဟောပစ်ပေါက်လေးပေါ်လာလို့ရှိရင်ဒါလို့တစ်ချက်ကလစ်မယ်ဒီလိုမျိုးလေးတိုင်းလို့ရတယ်ပေါ့เนาะအဲ့တော့ဒီဘက်ထိတ်နဲ့ဒီဘက်ထိတ်တက်မယ်ဆိုရင်เนาะအဲ့လိုလုံးလုံးမရဘူး linear ယူမယ်ဒီ point ကိုထောက်မယ်ဒီ point ကိုထောက်မယ်ဒီမှာတိုင်းရမယ်ပေါ့เนาะဒါလေး linear နဲ့တိုင်းတာနောက်တစ်ခါတို့ align လေးနဲ့တိုင်းမယ်ဒီအဆောင်လေးကို align လေးနဲ့တိုင်းမယ်အဲ့တော့ဒီအဆောင်လေးနဲ့ဒီဆောင်လေးတိုင်းနေတယ်ဆိုလို့ရှိရင်ဒီဆောင်လေးကိုတစ်ချက်ကလစ်ဒီဆောင်လေးကိုတစ်ချက်ကလစ်ဒီမှာဆိုလို့တိုင်းလို့ရသွားပြီအဲ့ဒါကိုခုနကလိုပဲ align ကိုယူမယ် anna တစ်ချက်ခောက်မယ်ပစ်ပေါက်လေးပေါ်လာရင်ဒီဘက်တစ်ချက်ကလစ်တင်မယ်ဒီဘက်ကိုဆွဲလာပြီလို့ရှိရင်သူ့ကို align လေးကိုအဲ့ဒီမှာဒါ dimension တက်လို့ရတယ်ပေါ့နော်နောက်ပြီးအဲ့ဒါပြီးလို့ရှိရင်ဒီမှာဖယ်သွားမလဲ angular လေးသွားမယ် angular လေးဆိုလို့ရှိရင်ဆိုလို့ဒီမှာတစ်ချက်ယူမယ်တစ်ချက်ယူမယ်လို့ရှင်ဒီလိုလေးနည်းနည်းလေးဆွဲလာလို့ရှင်သူ့ရဲ့เนาะ angular လေးတိုင်လို့ရသွားပြီအဲ့တော့ angular လေးယူမယ်ဒီနားလေးရဲ့ဒီနားတစ်ချက်ယူပဲအဲ့တော့ဒီမှာသူ့ရဲ့ angular လေးတိုင်လို့ရသွားပြီအဲ့တော့နောက်တစ်ခါကျတော့ဆိုတော့ဘာသုံးလဲဆိုဒီမှာ radius တိုင်မယ် radius ကိုကလစ်ထောက်မယ်သူ့ရဲ့ radius ကိုတိုင်မယ်ဒီမှာဆိုတော့တစ်ချက်ထောက်တိုင်မယ်ဒါကစမတ်က ISO 25နဲ့ဒါ dimension တိုင်ဖိတာမလို့ဒီကြည့်သွားပြီးတော့သူပြနေလိမ့်မယ်ဒီလိုရှိရင်တို့ကခုနကလိုပဲ radius ကိုယူပါတယ်ဒီကတစ်ချက်ထောက်တယ်ထောက်ပြီးတော့ဆိုတော့ဒီထိသွားပြီးတော့ဆွဲပြီးပြမှာလားเนาะဒါမှမဟုတ်ရှင်ဒီလိုမျိုးပြမှာလားကိုကလိုတော့လို့အသုံးပြုလို့ရဒီနားလေးမှာပဲဆိုမှပြချင်တယ်ဆိုရင်နားလေးထိပဲသွားထားလိုက်မယ်အဲ့တော့ဒီကောင်လည်းခုနကလိုပဲရှေ့ကိုဒီဘက်ကိုနည်းနည်းလေးတိုးထားပြီးတော့ဆိုလို့ဒါ dimension ထိုးလို့ရတယ်ပေါ့เนาะဒီလိုရှိရင် diameter အဲ့တော့ diameter ဆိုလို့ရှိရင်ဆိုတော့ဒီမှာ diameter ဆိုဒီကတစ်ချက်ကလစ်ထောက်မယ်ဒီ diameter ကိုလိုချင်တဲ့ဘက်မှာဒါပြပြီးတော့ဒါ dimension ထိုးလို့ရတယ်ဒီထိသွားထိုးမှလားဒီနားလေးမှာထိုးမှလားဆိုပြီးတော့ dimension ထိုးလို့ရတယ်ပေါ့နော်အဓိကကတော့ smart ကဒီကိုကဒီ linear တိုင်းတဲ့အခါမှာသူ့ရဲ့ center line point လေးတွေဒီနားလေးတွေကိုယူပြီးတော့ဒါထိုးပေးစေချင်တာပါ